Okay, then also the machine saying green tick man along activate pita along boost loya toge, boost loya toge, along simply toge. Okay. Hello, Mina. Can you need to pet at account disable pita and the table dinu dibu matano, Pia simply payment paper. The church I see a dinner, and the tinekam, Amali part of it at account Piamacona bene. Permanently resisted pita the church and the field pita the and the timotinu, allow a daisy location of Pia simply payment paper. General and the medical angel general personal account. And the Tiava, didn't green tick much of the case of mother in general, the process is a bit of the Osalatan accumulated and the Tiha, one of the chair. Library and noted to cook from the library, general solution, listen and she general and the Tiha, and the Tina Hamajano to church she and the Tina Hamadina, can I feel Pidavano, Eddie and the Tina House, general, the Mapon net in a swing, Eddie Mapone Namene, Mapone Pedin, Alo to Yame, relation general, the Depon solution general, the map. Depon solution general Muslim, Tongaya, not the town site, Chemadan, general, entity, a child size in general, entity, Nomia, any side people, entity, Chechin, a blue pit of a Chechin, so Naiwa, a drink, Sangami, a drink, a blue pit of a limit, a blue pit of caves in general, the pros are she's a Victoria, a general man, confirm entity, so such an opportunity with all over me. Okay, but I'm in the general depot, the Polaris in general, I am not robot or general to check MLH ML shipping depot na polaris channel dio sala channel tache UV to lai ba ti tongku channel tache UV ma verify so tache nei lai ba me okay channel ma so green tick ma phit ta che ma continue so da sunny to ya ba me tege phone na solution na chrome browser na depot sa atain desktop site ပြောင်းပြီးသွားပါပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်အခုနောက်ဥစ္စာကျွန်တော်တစ်ချက် ID တင်ရပါမယ်အဲ့ဒီ ID ဥစ္စာကျွန်တော်တစ်ချက်ပြန်ဖြတ်လိုက်ပါမယ်ကျွန်တော်ဒီဥစ္စာဆိုရင်အခုနောက် personal Facebook account မှာတင်ထားဒီဥစ္စာဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာနဲ့ပဲ ID တင်သွားရမယ့်အတွက်ကျွန်တော်ဒီမှာတစ်ချက်ပြန်မှာupload image တော့တစ်ချက်နေလိုက်ပါမယ်ပြောမစကျွန်တော်ဒီမှာဆို upload your ID ပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်အခုနောက်တော့ download ဆွဲလာဥစ္စာကိုကျွန်တော်တစ်ချက်ပြန်ယူလိုက်ပါမယ် open နေလိုက်မယ်ခဏလေးစောင့်မနေနဲ့ပေါ့နော် okay ကျွန်တော်ဒီမှာအားလုံးထည့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ continue ကိုကျွန်တော်ဆက်နေလိုက်ပါမယ်ကျွန်တော်ဒီထည့်လိုက်တဲ့ tab ပုံကကြီးကြီးလေးလေးဖြစ်ရမယ်ကျွန်တော်ဒီအလင်းရောင်ပါတာမျိုးဖုန်းအလင်းရောင်ပါတာမျိုးဖုန်းအေးရောင်ပါတာမျိုးဆိုရင်နေရိုက်ပေါ့တာနဲ့ bright ပါတာမျိုးဆိုရင်မရဘူးအဲ့အတွက်အားလုံး edit လုပ်မတင်တော့ပါကျွန်တော် case message မှာ continue ဆိုပြီးဖြစ်နေပါတော့ကျွန်တော်ဥစား load up နိုင်ကြလို့ရှိရင်သူကဒီ15မိနစ်အတွင်းချက်ချင်း upload ဖြစ်တော့ခဲ့တယ်ကျွန်တော်ပြီးလို့ရှိရင် boost post ပါညာအားလုံးလုပ်တော့ခဲ့လို့ရပါဘူးနော် okay ကျွန်တော် case မှာဆိုလို့ရှိရင်ကျွန်တော် review လုပ်ပြီးသွားတဲ့အတွက်ကျွန်တော်ဒီ check close ဆိုပြီးနေလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဒီ Facebook account ကျွန်တော်တစ်ချက်ယူတော့ပြပါမယ်အခုနဒါကြောင့်ဒီကျွန်တော်ရဲ့ဒီ personal Facebook account ရဲ့ ID တင်တဲ့နေရာဖြစ်ပါတယ်အခုကျွန်တော်ဒီမှာဆိုကျွန်တော်ရဲ့ page တစ်ချက်ယူတော့ပြမယ် hello ခင်ဗျာမနေ့ကတော့ကျွန်တော် ID တင်လိုက်လို့ဆိုအားလုံး upload ဖြစ်တော့ခဲ့ပါတယ်အဲ့တော့ကျွန်တော်ဒီမှာတစ်ချက်ပြမယ်ကျွန်တော်ဒီမှာ result နဲ့တစ်ချက်နေမှာကျွန်တော်တို့ကဒီမှာ Xiaomi APM account ကျွန်တော်မနေ့ကတော့ ID တင်လိုက်ဖြစ်ပါတယ်အခုအားလုံး upload ဖြစ်တော့ခဲ့တဲ့ဥစ္စာကျွန်တော်တစ်ချက် video မှာ live proof လုပ်ကျွန်တော်ပြပေးပါမယ်အဲ့တော့ကျွန်တော်တစ်ချက်နေလိုက်ပြီ okay ကျွန်တော်ဆက်နေမှာကျွန်တော်အစင်းရ green tick မှာအားလုံးက activate ဖြစ်တော့ခဲ့ပြီအားလုံး boost လုပ်လို့ရတော့ခဲ့ boost လုပ်ရတော့ခဲ့အားလုံးအဆင်ပြေတော့ခဲ့ပါတော့ okay ဒီနေ့ဒီလိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ် okay မှာကျွန်တော်ဆက်ချင်းပြီးဖြစ်တယ်မှာကျွန်တော် page တစ်ချက်လာမှာဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုအားလုံးမှာဆိုရင် boost post ဆိုပြီးပေါ်ပြီးဒီမှာဆိုအားလုံးစပြန်မှာ boost post ဆိုပြီးပေါ်ပြီးအားလုံးကျွန်တော် boost လုပ်တော့လို့ရရပါတော့ okay ဒီနေ့ဒီလိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းပြီးတော့ add account ဖြစ်စေအခြားသော issue ကြောင့်ကြုံတွေ့ရဆိုရင်ကျွန်တော်ရဲ့ဒီအပေါ်မှာ Viber number ရှိအဲ့ဒီ Viber number အစင်ကျွန်တော်ကို contact လုပ်မှမြင်ရနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်